mingla wa kamya tarida myama channel ko asin mye a pe chi shu ni ja de prayat mya mai sui a paung thin yaw yin tangay chin mya a lo me asa sa aya ya a yin that pho asin pye ja ba se lo nok khon sat ta garwa pyu at ba de di ta kha chin lo tin set pe chin ne a chang a ya le ga mai sui lo bwa a twet a chu yauk si me a le chin 73 myu de bya ba ri mya ba le a mye de si pyu lo le shi pi lo a le chin ga ni a le tha phit twa de ko bwa a twet le a chu yauk si me ချက် 73 ချက်ဘာများဖြစ်လိမ့်မလဲလူတော်တော်များများကသူတို့လှုပ်လေလှုပ်ထရှိတဲ့အလေးအကျင့်ကိုကောင်းတဲ့အကျင့်နဲ့ဆိုးတဲ့အကျင့်ဆိုပြီးတော့နှစ်မျိုးခွဲကြလေရှိတယ်လို့ကျွန်တော်ကပြောရင်ရောမိတ်ဆွေအနေနဲ့ညင်းမှာမဟုတ်တော့ပါဘူးဒါပေမဲ့လူတော်တော်များများကကောင်းတဲ့အကျင့်လို့ထင်ထားတဲ့တချို့တချို့တော့အမှုအကျင့်တွေဟာတကယ်တကယ်တမ်းကျတော့ဘာမှအလုပ်မဖြစ်ဘူးလို့ကျွန်တော်ကပြောမယ်ဆိုရင်ရောဥမာပါရေအ
ရာအကုန်လုံးကအလွဲကြီးလွဲနေပါတယ်နည်းနည်းတော့တင်းသွားပြီမလားအဲ့လောက်တော့လည်းမဟုတ်ဘူးပေါ့ဗျာငယ်အဲ့တော့မိတ်ဆွေနည်းနည်းလေးပြန်စဉ်းစားတဲ့နဲ့အလေးအကျင့်တချို့တလေကိုကျွန်တော်စဉ်းလုပ်ထားပါတယ်အဲ့နံပါတ်1ကသင်နှာချင်းတွေတော့မှာသင်နှာခေါင်းနဲ့ပါးစပ်ကိုပိတ်ဆို့လိုက်ခြင်းကနေရှောင်ခြင်းမှာနှာချေခြင်းကနေထွက်လာတဲ့အမှုံမွှားတွေဟာတနာကြီးကိုမိုင်200နှုန်းနဲ့ထွက်လာကြတာဖြစ်ပါတယ်အဲ့လိုအရှိန်နဲ့ထွက်လာတဲ့လေကိုသင်အနေနဲ့ပိတ်ဆို့လိုက်ခြင်းရဲ့အကျိုးဆက်ကိုမိတ်ဆွေတွေးကြည့်စမ်းပါဗျာမျက်စီတွေကသွေးကြောမြင်တွေကိုဖိအားကြောင့်စုပ်ပြဲစေမယ်နှစီကိုစုပ်ပြတ်သွားစေမယ်နံရိုးကိုတောင်ကျိုးစေနိုင်တယ်နော်ဒါတော့နှာချေတာကိုဒီလိုပိတ်ဆို့တဲ့သူတွေရဲ့ရလိရှိတဲ့ဒဏ်ရာစင်းကိုအပြည့်အစုံမဖော်ပြရသေးပါဘူးကျွန်တော်စကားမဆက်လက်ဖွားတဲ့နှာချေခြင်းကလည်းတိပတ်ဝင်းကျင်မှာရှိတဲ့သူတွေကိုတင့်စီကအမုံအမွားတွေနဲ့သေချာပေါက်ထိတွေ့စေမယ့်နည်းလမ်းတစ်ခုဆိုတာပြောပြရတယ်။ဘာကြောင့်လဲဆိုတော့တင့်လက်နဲ့ထိတွေ့သမျှအရာရာတိုင်းကိုတင့်စီကပိုးမွားတွေခြံထားရိုက်ခဲ့မှာမဟုတ်လို့ပါပရိဘောကအသုံးအဆောင်ဓာတ်လီကားခလုတ်တကားလက်ကင်ဘူးနဲ့တခြားပူတွေပေါ့ဗျာ။သင်ဟာယောဂပူရဲ့ Mindset ဘယင်ကြီးလို့တောင်ဖြစ်နေမှာပါ။ကဲနံပါတ်2အဲတခုတော့ရှင်းအောင်ကြိုပြီးတော့ပြောပြရစီ။ဂရိတီရဲဆိုတာအလွန်ကောင်းတဲ့အရာတစ်ခုပါ။ဒါပေမဲ့ဘဝဆိုတာအနာဂတ်မှာဘာဖြစ်လာမယ်ဆိုတာတတ်အပ်ပြောလို့မရတဲ့အရာမှမဟုတ်တာဗျာ။အဲ့လိုလေတနေ့နေ့မှာအချို့ဂရိတွေကိုဖြည့်ဆည်းဖို့အလွန်ခက်ခဲပြီးတော့မဖြစ်နိုင်ဘူးဆိုတာကိုတွေ့လာနိုင်ပါတယ်ဒီလိုအခြေအနေမှာလူအများစုကတော့တပားသူကိုစိတ်မပြတ်စေခြင်းနဲ့အတွက်သူတို့တတ်နိုင်သလောက်ပေးထားတဲ့ဂရိကိုဖြည့်ဆည်းဖို့ကြိုးစားတတ်ကြပါတယ်သူတို့အတွက်ဘယ်လိုမှအစင်မပြေဘူးဆိုရင်တောင်မှပေါ့လေဒါကြောင့်မိတ်ဆွေပေးထားတဲ့ဂရိကိုမဖြည့်ဆည်းပေးနိုင်တော့ဘူးဆိုရင်သူရဲကောင်းကြီးလှုပ်ပြီးမရမကဖြည့်ဆည်းပေးဖို့မကြိုးစားပါနဲ့။ဘာကြောင့်လဲဆိုတော့တခါတလေမှမိတ်ဆွေအစွမ်းကုန်ဖြည့်ဆည်းပေးပေမဲ့လည်းဘသူကမှမိတ်ဆွေရဲ့ကြိုးစားမှုကိုအတိအမှတ်ပြူတာမျိုးမရှိကြလို့ပါ။အတိအမှတ်မပြူတာမျိုးတွေဖြစ်တတ်လို့ပါဗျာ။အဲဒီတော့ကိုဂရီကိုမတီးနိုင်တော့ဘူးဆိုတာကိုသာရဲရဲဝင်ခံလိုက်ပြီးတော့ဘာကြောင့်ဂရီမတီးနိုင်တော့တာလဲဆိုတဲ့အကြောင်းကိုလိုအပ်တယ်လို့သာရှင်းပြလိုက်တာအကောင်းဆုံးပါပဲ။နံပါတ်3ကဲကျွန်တော်ပြောရပါတော့မယ်အရေးတွေကိုလွန်လွန်ကဲကဲတောက်ချင်းကတင့်ကျမ်းပါရဲ့အတွက်မကောင်းပါဘူးတဲ့ခင်ဗျာအဲအရေးလို့ဆိုလိုက်တဲ့အခါမှာရေလဖက်ရေကော်ဖီအသီးဖြော်ရေစွတ်ပြုတ်တောင်ပါတယ်နော်ပြဿနာကတော့မိတ်ဆွေရဲ့ကြောက်ကတ်တွေကြောင့်ဖြစ်ပါတယ်သူတို့တွေဟာတနာကြီးကိုအရေး34အောင်စာ1လီတာထက်ပိုပြီးတော့မစစ်ထုတ်နိုင်ကြပါဘူးဒါကြောင့်မိတ်ဆွေဟာအချိန်တိုတိုအတွင်းမှာရေအလွန်ကျွံတောက်မိရင်မိတ်ဆွေရဲ့ကျမ်းမာရေးကိုအန္တရာယ်ဖြစ်စေနိုင်တာပဲဖြစ်ပါတယ်။အဲဒါမဲ့ဘလို့ပဲဖြစ်ဖြစ်ပေါ့လေ။မိတ်ဆွေအိယာကနိုးနိုးလာခြင်းတော့ရေတဖန်ကွက်ကိုတောက်ဖြစ်အောင်တောက်တက်ပါလေ။အဲဒါကမိတ်ဆွေရဲ့အစာချေစနစ်ကိုနိုးထစေပြီးအလုတ်လုတ်စေပါတယ်။အဲနောက်တစ်ခုကမိတ်ဆွေပင်ပန်းနေလို့ခံစားနေရပြီဆိုရင်ရေကိုပို့ပြီးတော့တောက်ပေးတင်ပါလေ။ဘာကြောင့်လဲဆိုတော့မောပန်းနွမ်းနယ်မှုဟာရေရက်ခန်းချောက်ခြင်းရဲ့လက္ခဏာတစ်ခုဖြစ်လို့ပါပဲ။နံပါတ်4အမြဲတမ်းဟုတ်ကဲ့ပါဟုတ်ကဲ့ပါလို့လိုက်ရောတက်ချင်းကဒီနေ့ယခုခေတ်မှာကောင်းတဲ့အကျင့်လို့ဆိုကြပါတယ်အဲဒီလိုလှုပ်ချင်းအဖြစ်မိတ်ဆွေကိုကဘာလောကကြီးနဲ့ပုံမှုထိတွေ့စေပြီးအခွင့်အရေးတွေကိုမလွတ်တမ်းဖမ်းဆုပ်နိုင်ပြီပေါ့လေဒါမဲ့
ေချာလေးတွေးကြည့်မယ်ဆိုရင်တော့တချို့ကိစ္စတွေမှာဒီလိုလှုပ်ချင်းကမိတ်ဆွေတို့အကျိုးရုပ်စေပါလေဟိုဥမာပေါ့ဟိုကျွန်တော်အစားဒီအစီရင်ခံစာလေးပြင်ပေးပါလားဗျာဟုတ်ကဲ့ဟိုကျွန်တော်အဝတ်တွေကိုအဝတ်လျှော်ဆန်ကနေတခါတည်းယူလာပေးပါလားဗျာဟိုတငယ်ချင်းတယောက်နဲ့အပြင်သွားစရာလေးရှိလို့ပါဟုတ်ရပါတယ်ခဗျာဟုတ်ကဲ့ဟိုကျွန်တော်ပြောတာကိုမိတ်ဆွေသဘောပေါက်မှာပါနော်အဲဒါကြောင့်မို့လို့မိတ်ဆွေလှုပ်ချင်တဲ့အရာကိုသာလှုပ်ပြီးမိတ်ဆွေမလှုပ်ချင်တဲ့အရာကိုလုံးဝလုံးဝမလှုပ်ပါနဲ့မိတ်ဆွေအနေနဲ့အခြားသူတယောက်ရဲ့ပြဿနာကိုဘယ်လိုဖြေရှင်းပေးရမလဲဆိုတာကိုသိနေရင်တောင်မှမိတ်ဆွေသွားပြီးတော့ဖြေရှင်းပေးဖို့မလိုပါဘူးနံပါတ်5အစာစားပြီးသွားမတိုက်ပါနဲ့ဟမ်ဟုတ်တယ်အထူးသဖြင့် acid တက်ပါတဲ့အစာအစာတစ်ခုခုကိုစားပြီးတဲ့အချိန်ကိုပြောတာပါဒီလိုလှုပ်ချင်းကမိတ်ဆွေသွားကိုဖုတ်ထားတဲ့ကြွေးလွှာတွေကိုပျက်စီးစေပြီးတော့တဖြည်းဖြည်းနဲ့လုံးဝပြုံးနှီးသွားနိုင်ပါတယ်သွားမတိုက်ခင်အနည်းဆုံး나이ဝက်လောက်စောင့်သင်ပါတယ်ဒါပေမဲ့ acid တက်များတဲ့အစာအစာကိုစားထားတယ်ဆိုရင်တော့ဥပမာစက်တဲ့အရာတစ်ခုခုဒါမှမဟုတ်ငံတဲ့အရာတစ်ခုခုစော်ရာတွေပါတဲ့အရေးအသင့်စားအစာအစာနော် ready made ဒီပေါ့။သွားမတိုက်ခင်တနာကြီးဒါမှမဟုတ်ဒီထက်ပိုပြီးကြာကြာစောင့်တင်ပါလေ။မိတ်ဆွေအနေနဲ့အစာစားပြီးပြီးချင်းသွားကြညက်နေတဲ့အစာကိုထုတ်ပစ်ခြင်းနဲ့ဆိုရင်တော့သွားကြကိုထိုးနိုင်တဲ့ရေပန်းကိုအသုံးပြုတင်ပါလေ။ဒီနည်းကမိတ်ဆွေရဲ့သွားကိုမထိခိုက်စေပါဘူး။နံပါတ်6ကတော့သူတို့တွေပြောလို့ရှိကြကတော့တင့်ခန္ဓာကိုယ်ကပြောတဲ့အတန်တွေကိုနားထောင်လိုက်ပါတဲ့။အရေးပြတ်နေရင်များများအိတ်လိုက်ပါဆိုပဲ။ဒါပေမဲ့ကျွန်တော်သိလာတာကတော့အိတ်ချင်တယ်လို့ခံစားရတိုင်းအိတ်လိုက်ချင်းကကောင်းတဲ့အကြံမဟုတ်ဘူးဆိုတာပါပဲ။အပိုဆိုးတဲ့အချက်ကတနေ့ကို6နာရီထက်ပိုပြီးတော့အိတ်ဆက်ချင်းကစိတ်ကြချင်းကိုယ်အလေးချိန်တက်ချင်းနဲ့ကျန်းမာရေးပြဿနာတွေကိုဖြစ်ပေါ်စေနိုင်ပါတယ်။9နာရီကနေ10နာရီလောက်အိတ်ဆက်ချင်းကမိတ်ဆွေရဲ့တနေ့တာကိုပြန်ဆဖို့ကောင်းကောင်းလုံလောက်တဲ့ပမာဏဖြစ်ပါတယ်။မိတ်ဆွေအနေနဲ့အလုတ်ပိတ်တဲ့ရက်တွေမှာလဲအလုတ်ဆင်းတဲ့နေ့တွေလိုပဲပုံမှန်နိုးထနိုင်မယ်ဆိုရင်မိတ်ဆွေအိတ်ဆက်မှုအလေးအထကိုထိမ့်သိမ့်ဖို့ပုံမှုလွယ်ကူလာမှာဖြစ်ပါတယ်။နံပါတ်9လူတော်တော်များများကသူတို့ရဲ့အားလက်ချိန်တိုင်းကိုအသုံးဝင်စွာကုံဆုံးနိုင်ဖို့ကြိုးစားလေ့ရှိကြပါတယ်။အချိန်ကြာလာတာနဲ့အမျှပြင်းမှုနဲ့အမှန်တကယ်လိုအပ်နေတဲ့အနားယူခြင်းတို့အကြားမှာကွဲပြားခြားနားမှုဟာပျောက်ဆုံးလာပြီးတော့ရောထွေးလာတတ်ကြပါတယ်။ဒီလိုဖြစ်လာတဲ့အချိန်မှာတော့မိတ်ဆွေတကူကြီးအတွက်အသုံးပြုတဲ့အချိန်တွေဟာအတိတ်ပဲမရှိကုံဆုံးရတယ်လို့စတင်ထင်မြင်လာတော့တာပါပဲမိတ်ဆွေနားလည်ထားတဲ့နာတစ်ခုကလူတိုင်းမှာအကျိုးရှိရှိနဲ့အသုံးဝင်စွာကုံဆုံးရမယ့်အချိန်တွေရှိရမှာဖြစ်တယ်လို့ဘာမှမလုပ်ဘဲအနားယူပြီးတော့ကုံဆုံးရမယ့်ကိုယ်ပိုင်အချိန်တွေဆိုတာလည်းရှိပါတယ်ဘာမှမလုပ်ဘဲနေခြင်းကမိတ်ဆွေအတွက်အလွန်တရာမှခက်ခဲတယ်ဆိုရင်တော့ဖြင့်မိတ်ဆွေခန္ဓာကိုယ်ဟာအာအင်တွေကိုအလိုလျောက်ပြန်လည်ဖြည့်တင်းနေတယ်လို့တွေးတောနေခြင်းဖြင့်မိတ်ဆွေကိုမိတ်ဆွေလှည့်စားလိုက်တာပါဒီလိုအရေးပါတဲ့အနားယူတဲ့လုပ်ငန်းစဉ်ကိုလုံမထားဘူးဆိုရင်နောက်ပိုင်းနောက်ပိုင်းတွေမှာမိတ်ဆွေအတွက်တကယ်အရေးပါပြီးထိရောက်တဲ့အလုပ်တွေကိုလုပ်နိုင်ဖို့ခက်ခဲလာလိမ့်မယ်နော်နံပါတ်၈တချို့ကပြောပါလိမ့်မယ်အလုပ်တွေနဲ့ရှည်လျားလှတဲ့တနေ့တာကုံဆုံးပြီးနောက်မှာရေနွေးပူပူလေးနဲ့ရေချိုးတာထက်ကောင်းတဲ့ဇိမ်မျိုးရှိပါအောင်မလားပေါ့ဟာသိရှိတာပါကျွန်တော်ကိုလာမေးရင်တော့ဒီလိုဖြေမိမှာပါတကယ်တော့ရင်ရေးပူနဲ့ရေချိုးတာဟာမိတ်ဆွေရဲ့အရေးပြားအတွက်ကောင်းကျိုးထက်ဆိုးကျိုးကိုပိုဖြစ်စေပါတယ်ရင်ရေးကပိုပူလေမိတ်ဆွေရဲ့မှွေးညင်းပေါက်တွေကပိုကျယ်လာလေပေါ့လေအကျိုးဆက်ကမိတ်ဆွေရဲ့အရေးပြားမှာရှိတဲ့ရင်ငွေ့နဲ့စိုးထိုင်းမှုကိုကြောက်စရာကောင်းလာအောင်ရော့ကျစေပါတယ်ရင်ရေးပူကမိတ်ဆွေအရေးပြားမှာရှိတဲ့မိတ်ဆွေကိုကာကွယ်ပေးထားတဲ့အစီတွေကိုလည်းဖယ်ရှားပစ်ပါတယ်အဲ့နောက်မိတ်ဆွေရေချိုးကန်းထဲကထွက်လာတဲ့အခါမှာတော့မိတ်ဆွေရဲ့အရေးပြားကဘာလို့ခြောက်တွေ့ပြီးရာကြည့်ကြည့်ဖြစ်နေရသလဲလို့မိတ်ဆွေအံ့ဩနေသေးတယ်မလားအဲရေချိုးတဲ့အကြောင်းနဲ့ဆက်ဆက်ပြီးပြောချင်တာတစ်ခုကနေတိုင်းဆက်ပြားနဲ့ရေချိုးတာဟာလုံးဝမလုပ်သင့်တဲ့အရာတစ်ခုပါမိတ်ဆွေရဲ့အရေးပြားကိုကာကွယ်ထားတဲ့အစီရှိရဲ့အလွှာကိုဆက်ပြားကဖယ်ရှားပစ်လိုက်ပြီးအရေးပြားကိုခြောက်တွေ့သွားစေနိုင်ပါတယ်နံပါတ်9လူအများစုကဘလို့ပဲယုံကြည်ကြပေမဲ့တစ်ချိန်လုံးချွေချွေတတနေထိုင်စားတောက်တာဟာမိတ်ဆွေတို့ကိုဘလို့ကောင်းကျိုးကိုမှမဖြစ်ပေါ်စေနိုင်ပါဘူးဗျဟုတ်ပါတယ်မဖြစ်ပေါ်စေနိုင်ပါဘူးမိတ်ဆွေတကယ်လိုချင်တာကိုမဝယ်ဘဲနေခြင်းဟာရုတ်တရက်စာနာမထိနိုင်မဲနဲ့ထိမနိုင်သိမရဝယ်ယူခြင်းလိုပဲအနိုင်များပါတယ်ပတ်စံကိုချွေတာစုဆောင်းဖို့ဆုံးဖြတ်လို့အပြီးမှာ
လူတွေဟာသူတို့ရဲ့ဘဝကိုတော်တော်ကြီးကိုပြောင်းလဲပြစ်လိုက်ကြရပါတယ်။အသေးအဖွဲအပျော်အပါကိစ္စတွေသာမကပါဘူး။အားလည်းရဲ့ခရီးရှည်ထွက်ချင်းတွေကိုလည်းဆွန့်လွှတ်လိုက်ရပါတယ်။မိတ်ဆွေကိုမိတ်ဆွေဒီလိုကန့်သက်ထားခြင်းကစိတ်မပျော်ရွှင်ခြင်းနဲ့စိတ်ပျက်ခြင်းတွေကိုဖြစ်ပေါ်စေပါပဲဗျာ။ကိုယ်တုံးခြင်းနဲ့ဇင်ငံပစ္စည်းလေးတွေနဲ့ဖျော်ပြမှုတွေကမိတ်ဆွေနဲ့ကင်းကွာမသွားဖို့အတွက်ပတ်စံအနှဲငယ်ချန်ထားပါ။မိတ်ဆွေတုံးနေကြအတုံးစိတ်ထဲကနေပြီးတော့မိတ်ဆွေအတွက်900ไก่นุ่งกันนี่100ไก่นุ่งหลอกฉันท้าไล่เยมိတ်สุยด้วยลงหลอกมาล่ะเก๋นัมเบอร์10ก้าวมนต์เนี่ยอลีอถะยองส่องท้าได้นอกแท้ซู้ได้อลีจิ้นตะคู่ก็တော့โกเล่หลุช้าหมู่ปี้ๆจิ้นญัตนาติดตาเว่ဖြစ်ပါတယ်ဟုတ်တယ်เนาะဒီညင်ညစ်ပပတ်ชွေးတွေကိုဘသူကမစေးပဲท้าခြင်းมาเลยဗျာจ้วงญินသူတွေကญัตนาซี้จิ้นကိုโกเล่หลุช้าหมู่မပြုတ်กินပြုတ်လောက်จับဖို့အကြံပေးထားပါတယ်โกเล่หลุช้าหมู่ပြုတ်จิ้นจ้องချွေးထွက်လာခဲ့ရင်မိတ်ဆွေအနေနဲ့မိတ်ဆွေရဲ့မျက်နှာကိုချွေးတုပ်မိမှာဖြစ်ပါတယ်ဒီလိုလုပ်ချင်းကမိတ်ဆွေအရေးပြားပေါ်ရှိပြီးသားဖြစ်တဲ့အညစ်အကြေးဂျေးညော်တွေနဲ့အစီတွေကိုအရေးပြားတဲ့ရောက်အောင်ပုတ်ထည့်ပေးသလိုဖြစ်စေနိုင်ပါတယ်ဒါဟာဝက်ချန်နဲ့မှဲ့ကြောက်တွေကိုဖြစ်ပေါ်စေနိုင်တဲ့အဓိကအကြောင်းပါဒါပေမဲ့ဒီလိုလေးစဉ်းစားကြည့်အောင်ဗျမိတ်ဆွေသာကိုလက်လှုပ်ရှားမှုမပြုတ်လုခင်မျက်နှာကိုဆေးကြောခဲ့တယ်ဆိုကြပါစို့မိတ်ဆွေပူလာလို့ချွေးထွက်လာခဲ့ရင်မိတ်ဆွေရဲ့အရေးပြားပေါ်မှာရည်နဲ့စားရည်သာရှိကြမှာဖြစ်တဲ့အတွက်မိတ်ဆွေရဲ့အရေးပြားကိုဘာထိခိုက်မှုမှဖြစ်စေမှာမဟုတ်ပါဘူး။ကဲနံပါတ်7တမငါရှန်ကကြည့်လိုက်ရင်တော့မိတ်ဆွေရဲ့အတိတ်ကိုပြန်လဲစမ်းစစ်တာဟာကောင်းမွန်တဲ့အလေးတစ်ခုဖြစ်တယ်ပေါ့လေ။မိတ်ဆွေရဲ့အမားတွေကိုမြင်နိုင်မယ်။အစမ်းစစ်ပြီးတော့ကောက်ချက်တွေစွဲနိုင်မယ်။အသိဉာဏ်ပညာတွေတိုးလာမယ်ပေါ့။ဒါမဲ့ပြဿနာတစ်ခုရှိနေတာကဒီလိုအမြဲတမ်းအတိတ်ကိုသုံးသပ်နေတာကမိတ်ဆွေရဲ့ပြစ်ဆုတ်ပံကိုအပြည့်အဝမခံစားနိုင်တော့တာပဲဖြစ်ပါတယ်ပြစ်ဆုတ်ပံမှာနေထိုင်မှာဆိုတဲ့ဇကားဟာဇကလုံးလှလှလေးတလုံးတက်တက်ပဲမဟုတ်ပါဘူးဗျာမိတ်ဆွေရဲ့အနာဂတ်အတွက်ဘလို့ကောင်းအောင်နေထိုင်မလဲဆိုတာကိုသာအာရုံစိုက်ပါအတိတ်ကဘလို့ဖြစ်ခဲ့တာအတိတ်မှာဘလို့တွေဖြစ်ခဲ့တင်တာအဘလို့ဖြစ်ခဲ့ရင်ကောင်းမှာစရတဲ့ဖြစ်နိုင်ခြင်းအမျိုးမျိုးတွေအတွက်တွေးတောပြီးတော့မိမိကိုယ်ကိုတနာစေတဲ့တွေးတောမှုတွေကိုရှောင်ကျဉ်ကြပါဗျာပြစ်ဆုတ်ပံမှာနေထိုင်မှာဆိုတာဟာအရန်ကိုရိုးရှင်းလှပါတယ်။လောစေမိတ်ဆွေရဲ့ပတ်ဝန်းကျင်မှာဘာတွေဖြစ်နေသလဲဆိုတာကိုလေ့လာကြည့်ရှုပါ။အဲ့ဒီပတ်ဝန်းကျင်ရဲ့အစိတ်အပိုင်းတစ်ခုအနေနဲ့ပါဝင်ခံစားလိုက်ပါဗျာ။နံပါတ်7မနက်ခင်းပိုင်းကိုလက်လှုပ်ရှားမှုပြုလုပ်ခြင်းဟာမိတ်ဆွေရဲ့ကျန်းမာရေးကိုပိုကောင်းစေရမှာပါ။တနေ့တာအတွက်လိုအပ်တဲ့စွမ်းအင်တွေကိုတိုးတက်စေမယ်။ကုန်ဆုံးသွားတဲ့အာအင်တွေကိုပြန်လည်ဖြည့်တင်းပေးမယ်ပေါ့။အဲ့တိတ်မလောပါနဲ့ဦးလေကျွန်တော်ပြောမှလေးကိုစုံအောင်နားထောင်ပြပါဦး UK Brunei တက္ကသိုလ်ကသုတေသနသမားတွေရှာဖွေတွေ့ရှိထားတာကတော့မနက်အစောပိုင်းပြင်းထန်တဲ့ကိုယ်လက်လှုပ်ရှားမှုတွေပြုလုပ်ခြင်းဟာမိတ်ဆွေခန္ဓာကိုယ်ရဲ့ကိုယ်ခံအားစနစ်ကိုအားနည်းစေပါတယ်တဲ့ဒါကြောင့်မနက်ပိုင်းပြီးတဲ့သူတွေဟာအေးမိဖို့ပိုလွယ်တာဖြစ်ပါတယ်အဲ့တော့မနက်ပိုင်းကိုအိပ်ဆရာရှိတာအိပ်ပြီးဒီခက်ခဲလှတဲ့ကိုယ်လက်လှုပ်ရှားခြင်းတွေကိုတော့ညနေပိုင်းမှာလွတ်လိုက်ပါဗျာနံပါတ်73နောက်ဆုံးအချက်ပေါ့ဗျမိတ်ဆွေအနေနဲ့ခန္ဓာကိုယ်အလေးချိန်ကိုရှော့ချဖို့ကြိုးစားနေတဲ့ဆိုရင်အစီထုတ်ထားတဲ့အစာအသောက်တွေကိုပြောင်းလဲစားတောက်ရမယ်ဆိုတဲ့အကြံကိုသဘောကျကောင်းကြားမိမှာပါဒါပေမဲ့ဒီလိုစားတောက်မှုပုံစံကိုပြုလုပ်နေတော့မှမိတ်ဆွေအတွက်အကျိုးရှိစေမဲ့အိုမီဂါ3ကဲ့သို့သောအစီတွေကိုဖြတ်တောက်ထားသလိုဖြစ်နေတယ်ဆိုတဲ့အချက်ကိုစဉ်းစားကြည့်မိရစဉ်းစားသင့်ပါတယ်ဗျဒီအချက်ကဒီအိုမီဂါ3 acid ဟာသစ်စိတ်အစီများတဲ့ငားနဲ့လင်းစီလို့ခေါ်တဲ့ပိုက်ဆံပင်ရဲ့အစီတွေမှသာကြွယ်ဝစွာပါဝင်ပြီးတော့မိတ်ဆွေရဲ့အသားရည်ကိုစိုးပြေစေဖို့နဲ့အုံနောက်နဲ့နှလုံးတို့ကိုကောင်းမွန်စွာအလုပ်လုပ်စေနိုင်ဖို့မရှိမဖြစ်အရေးပါတဲ့အစီတစ်မျိုးဖြစ်ပါတယ်။ကဲပြောပြပေးပြီးပြီနော်။လူတွေပြောပြောနေသလိုပဲဆက်ဆာချင်းမှာအလေးအကျင့်တွေကိုလူတွေကဖန်တီးယူပြီးနောက်ပိုင်းတော့အလေးအကျင့်ကအလေးအထတွေဖြစ်လာပြီးလူတွေကိုပြန်လဲဖန်တီးပါတယ်တဲ့။မိတ်ဆွေဖန်တီးမွေးမြူထားတဲ့အလေးအကျင့်ကမိတ်ဆွေအတွက်အကျိုးတကယ်ရှိမရှိဆိုတာကိုတော့မိတ်ဆွေကောင်းကောင်းသိနေဖို့လိုပါလိမ့်မယ်။ကဲကျွန်တော်မမှားခဲ့ရသေးတဲ့မှားနေကြစကားလေးမိတ်ဆွေအနေနဲ့ဒီဗီဒီယိုလေးကနေဗဟုသုတအသစ်တစ်ခုခုများရရှိခဲ့တယ်ဆိုရင် like လေးပေးပြီးတော့မိတ်ဆွေရဲ့တငယ်ချင်းအပေါင်းအသင်းတွေကိုလည်းအခုလိုမျိုးပဲဗဟုသုတတွေမျှဝေနိုင်ဖို့အတွက် share လုပ်ပေးပါအောင်နော်။အဲပြီးတော့ကျွန်တော်တို့အသစ်တင်တိုင်းဒရီဒါမြန်မာရဲ့အစီအစဉ်ကောင်းလေးတွေကိုအရင်ဦးဆုံးကြည့်ရှုနိုင်အောင် subscribe လေးလည်းလုပ်ပေးခဲ့ပါခေါင်းလေးလည်းနှိပ်ပေးခဲ့ပါလို့ကျွန်တော်ကမေတ္တာရက်ခံပန်ကြားခြင်းပါလေဗျာ
ကောင်းထက်ကောင်းတဲ့အစီအစဉ်အသစ်ပေါင်းများစွာကိုကြိုးစားပြီးတော့ပရိသတ်များအားလုံးအတွက်တင်ဆက်ပေးနေတဲ့ဒရီဒါများမအဖွဲ့သားတွေအားလုံးအားလုံးရဲ့ကိုစားကျေးဇူးအထူးတင်ရှိပါကြောင်းပြောကြရင်လည်းအားလုံးကိုနှုတ်ဆက်ချင်ပါတယ်ခင်ဗျာ။ဘီဝိုင်း